55နှစ်ကနေပြီးမျက်နှာ10ကျော်လောက်မြင်တဲ့အခါကျတော့သူတို့လည်းဟောအရန်ကြီးနေပြီနော်လို့ထင်ကောင်းထင်နိုင်ပါလိမ့်မယ်အဲအဲ့ဒါအကြောင်းမလို့လဲအသက်တော်တော်ကြီးနေပြီလို့ထင်ရတာပေါ့ကြီးတာလည်းကြီးပါပြီ36နှစ်ဆိုတော့လေဟောအသက်ရွယ်နဲ့ပတ်သက်တော့ပြောတာတော့စိတ်မကောင်းမဖြစ်ပါဘူးဘာလို့လဲဆိုတော့လူတိုင်းကကြီးကြမှာပဲလေနော်ပြန်ငယ်သွားတဲ့လူမှမရှိရပြင်ဟိုတဖြည်းဖြည်းနဲ့အသက်ကကြီးလာပြီးအိုကြနာကြတေကြမှာပဲဆိုတဲ့အခါကျတော့ဒီပုံမှာပြောတဲ့ပုံမှာဘာမှမခံစားရပါဘူးချက်ဟိုသူတို့ရဲ့အမြင်မှာတော့ပေါ့နော်ဟိုနှစ်ဆက်14 15နှစ်ပေါ့နော်နှစ်ဆက်10တန်းပေါ့တယ်မှာအဲ့တော့အကုန်လုံးလဲနက်ဆုဖန်တော်တော်များလဲသိပြီးသားပါအဲနက်ဆုရဲ့အသက်14 15အဲ15နှစ်ပေါ့15နှစ်10ဆောင်ပွဲမဖြေခင်တော့ဟာခေါင်းလျှော်ဆိုင်သွားရင်းနဲ့ခေါင်းလျှော်ဆိုင်မှာဟိုခေါင်းလျှော်ရေကြော်ညာခေါ်ရရင်းနဲ့ပေါ့နက်ဆုကဒီလောကရောရောင်မန်းမသိရောက်လာဆိုတော့အရန်ငယ်သေးရယ်ပေါ့နော်15နှစ်ကအဲ့တော့အဲ့အသက်15နှစ်ကနေပြီးမျက်နှာ10ကျော်လောက်မြင်တဲ့အခါကျတော့သူတို့လဲဟိုအရန်ကြီးနေပြီနော်လို့ထင်ကောင်းထင်နိုင်ပါလိမ့်မယ်အဲ့အဲ့ဒါအကြောင်းမလို့လဲအသက်တော်တော်ကြီးနေပြီလို့ထင်ရတာပေါ့ကြီးလာလဲကြီးပါပြီ36နှစ်ဆိုတော့လေအဲအဲ့ဒါကြောင့်မလို့အဲလိုအသက်ရွယ်နဲ့ပတ်သက်ပြီးတော့အရန်ကြီးနေပြီးတော့ထင်ကြရတာတို့ပြောကြရတာတို့ရှိပါလိမ့်မယ်ဟုတ်ဟုတ်အသက်ရွယ်နဲ့ပတ်သက်တော့ပြောတာတော့စိတ်မကောင်းမဖြစ်ပါဘူးဘာလို့လဲဆိုတော့လူတိုင်းကကြီးကြမှာပဲလေနော်ပြန်ငယ်သွားတဲ့လူမှမရှိရပြင်အသက်ကြီးလာမယ်ကြီးမယ်အိုမယ်နာမယ်တေးမယ်အဲ့ဒီသဘောတရားကိုလည်းလည်းဆိုနားလည်ထားပါတယ်တေချာလည်းလက်ခံထားပါတယ်အဲ့အတွက်လူတိုင်းပေါ့နော်ဟိုအကုန်လုံးပေါ့နော်ဘာလို့မဆိုပေါ့အကုန်လုံးပြောနေတဲ့လူတွေပဲဖြစ်မပြောနေတဲ့လူတွေပဲဖြစ်ဖြစ်နတ်စုရောပဲဖြစ်ဖြစ်တနေ့ကြလို့ရှိရင်ဟိုတဖြည်းဖြည်းနဲ့အသက်ကကြီးလာပြီးအိုကြနာကြတေးကြမှာပဲဆိုတဲ့အခါကျတော့ဒီပုံမှာပြောတဲ့ပုံမှာဘာမှမခံစားရပါဘူးချက်လူဆိုတော့မအိုဝါးတဲ့လူမှမရှိရပြန်ငယ်သွားတဲ့လူလည်းမရှိဘူးလေနော်ဒါပေမဲ့ကိုရောက်နေတဲ့အသက်အရွယ်မှာတော့အဲဘောနော်အကောင်းဆုံးဘောနော်ဒီကိုရောက်နေတဲ့အသက်အရွယ်ထက်ပို့ပြီးတော့ငယ်ရွယ်တယ်နုပြိုတယ်လို့ထင်ရအောင်ကိုယုံကြည်မှုရှိအောင်နော်အကောင်းဆုံးစူးစမ်းပြီးတော့နေထိုင်ရမှာပေါ့နော်ခုနလိုမျိုး dietary supplement တွေနဲ့တခြားအလှပအထောက်အကူဒီနဲ့ပေါ့နော်အဲ့လိုမျိုးအကောင်းဆုံးနေဟိုကျမ်းမာလှပပျော်ရွှင်တဲ့ဘဝကိုနေထိုင်ရမယ်လို့ပဲခံယူထားပါတယ်ဟုတ်ငငယ်လေးကတော့ငငယ်လေးကတော့ပေါ့နော်နှစ်ဆွာအနုပညာမျိုးရိုးလည်းမရှိရခါကြတော့ဟိုကိုကလည်းဒီလိုမျိုးအနုပညာနဲ့ပတ်သက်ပြီးအလုပ်တွေလုပ်ရမယ်အဲ့လိုမျိုးဖြစ်လာမယ်လို့လည်းကိုကကိုမထင်သားပါဘူးဒီလောကထဲမှာဒီလိုရောက်လာပါတော့အမျိုးလည်းမရှိဘူးဆက်ဆက်မှုလည်းမရှိဘူးပေါ့နော်အဲ့တော့ခုပတ်ဝန်းကျင်အတိုင်းပိုင်းမှာဆိုရင်တော့စီးပွားရေးလုပ်တဲ့သူတွေပဲရှိရပါတော့တော့ငငယ်လေးကတော့လည်းဆိုတာဟိုစီးပွားရေးလုပ်ချင်တဲ့ကိုရိုင်းဦးဆောင်ပြီးတော့ပေါ့နော်လုပ်ရတဲ့လုပ်ငန်းမျိုးတွေကိုရိုင်းဦးဆောင်ကင်တွယ်ပြီးတော့လုပ်ရတဲ့လုပ်ငန်းမျိုးတွေအရန်လုပ်ချင်တာပဲဆိုပြီးတော့ငယ်တဲ့လူတွေကြတော့လည်းဘေးနားမှာဟိုကိုဘေးနားမှာရှိနေတဲ့သူတွေကိုဟိုမြင်အားကျတတ်ကြတာဆိုတော့လေငငယ်တော့ကတော့ဒီလိုအခုလိုဘဝမျိုးသဘောကျပြီးဖြစ်ချင်ခဲ့တာပေါ့နော်အဲ့တော့နှစ်ဆရဲ့အိမ်မက်ကိုအကောင့်ထဲပေါ်ရယ်ပဲပြောရမှာပေါ့အဲပြီးတော့နောက်တစ်ခုကကျတော့အဲ့လိုမမျော်လင့်မနေဖြစ်လာတယ်ဖြစ်လာပြန်တော့လဲနောက်ဆုံးမှလည်းဒီစီးပွားရေးပဲပြန်ပြီးတော့အရန်လှုပ်ချင်တဲ့စိတ်မျိုးပဲရှိရယ်ပေါ့နော်အဲ့တော့ခုနလိုပြောရမယ်ဆိုရင်တော့အသက်20ကျော်တုန်းကတော့ဟိုလှုပ်တယ်ဆိုတဲ့စီးပွားရေးကတော့အဖေအမေခိုင်းလို့ပါခိုင်းတော့ဟိုပေါ့နော်ဟိုအဲသူတို့အလုပ်တွေကတော့အမှန်တိုင်းပြောလို့ရှိရင်သူတို့ရဲ့စီးပွားရေးကကျတော့နေစုကိုယ်တိုင်ရွေးချယ်ထားပြီးဝါသနာပါပြီးတော့ဟိုလောက်ရတဲ့စီးပွားရေးမျိုးမဟုတ်ပါဘူးသူတို့ရဲ့စီးပွားရေးကတော့ဝါသနာမပါပါဘူးပြောရမယ်ဆိုရင်တော့အဲ့လိုသင်းခုံထုတ်ကုန်နေအဲ့လိုမျိုးပေါ့နော်အဲ့အဲ့ဒီမှာဒါပေမဲ့ဘာတစ်ခုရလိုက်လဲဆိုလို့ရှိရင်ပေါ့နော်အဖေမေခိုင်းလို့လောက်လိုက်တယ်ဆိုပေမဲ့သူ့ရဲ့လုံနီးလုံဟန်လေး procedure လေးတွေဘယ်လိုမျိုးစဉ်းစားဆုံးဖြတ်ရမလဲဘာမျိုးတွေကိုလုပ်ကင်ရမလဲအစင်းစင်းဟိုစမ်းတက်တာတွေစစ်ဆေးတာတွေပြီးတော့ပေါ့နော်သူရဲ့ဟိုပေါ့လုံနီးလုံပုံကင်ပုံလေးတွေပေါ့နော်အဲ service ပေးတာလေးတွေလူတွေနဲ့အဲဘယ်လိုဆက်ဆံရမလဲ customer တွေနဲ့ဘယ်လိုမျိုးဆက်ဆံရမလဲစသဖြင့်ပေါ့နော်အတွေ့အကြုံကောင်းလေးတွေပေါ့အဲအတွေ့အကြုံကောင်းလေးတွေလုံကင်တက်တဲ့စီးပွားရေးလုံကင်တက်တဲ့ပြောဆိုတက်တဲ့ negotiate လုပ်တက်တာလေးတွေ deal လုပ်တက်တာလေးတွေအဲဘယ်လိုဈေးကွက်ကိုမြင်ရမလဲဘယ်လိုကောင်းမွန်အဲယုံကြည်ခြင်းစရာကောင်းတဲ့ယုံကြည်မှုအပြည့်ဝတွေကိုဘယ်လိုမျိုး customer နဲ့တည်ဆောက်ရမလဲအဲရိုးသားမှုနဲ့အလုပ်ကိုကြိုးကြိုးစားစားနဲ့ရိုးရိုးသားသားလုပ်မယ်ဆိုရင်အဲဘယ်လို level ရောက်မယ်ပြီးလို့ရှိရင်အလုပ်ငန်းတစ်ခုကိုလုံဆောင်တော့မယ်ဆိုရင်အဲကောင်းကျိုးတွေဆိုးကျိုးတွေကိုဘယ်လိုမျိုးတွက်ဆချိန်ဆမလဲအလုပ်တစ်ခုစတော့မယ်ဆိုရင် advantages နဲ့ disadvantages ဘယ်လောက်ကွာဟမှုတွေရှိရဲဘယ်လိုလုပ်ငန်းမျိုးကိုတော့လုံဆောင်သင့်လဲစသဖြင့်ပေါ့နော်အဲအဲ့ဒီလိုမျိုးအတွေ့အကြုံကောင်းနေတော့အများကြီးရခဲ့ပါတယ်အဲဒါပေမဲ့ဟိုအဲ့ဒီလိုအတွေ့အကြုံကောင်းနေလုပ်နေတဲ့အချိန်မှာအတွေ့အကြုံရရဲဆိုပေမဲ့ကိုကဝါသနာမပါတော့
တေချာမလုံဖြစ်ဘူးပေါ့နော်စိတ်လည်းမဝင်စားကိုအနုပညာကိစ္စကိုပဲပို့စိတ်ဝင်စားနေလုံဖြစ်တယ်ပေါ့နော်ခိုင်းလို့ရှင်တော့လည်းလုံလိုက်တာပဲပေါ့နော်အဲ့လိုမျိုးအဲအတွေ့အကြုံလေးတွေကတော့လည်းရတယ်ပေါ့နော်ဒါပေမဲ့အဲ့မှာသွားစဉ်းစားမိတာအဲ့ဒီစီးပွားရေးကိုပဲကိုတကယ်ဝါနာပါပြီးကိုလည်းတိပြီးတော့ကိုတကယ်လေးလာနေတယ်ကိုတကယ်တိရှိကျွမ်းကျင်နေတဲ့အပိုင်းဖြစ်နေရင်ကိုသာဝါနာအရန်ပါနေပို့ပြီးအောင်မြင်ဖြစ်ထွန်းမယ်ဖြစ်နိုင်တယ်ဆိုတဲ့ဟာမျိုးလေးကိုသွားပြီးစဉ်းစားမိရေပေါ့နော်အဲ့တော့တစ်ချိန်စီးပွားရေးလုပ်တဲ့အချိန်ကြလို့ရှင့်ရယ်လဲနတ်စုကိုယ်တိုင်ဝါသနာပါပြီးအားဆိုင်နိုင်တဲ့အချိန်မီဝေးပေါ့နော်ဒီအကြောင်းကိုမေးလိုက်ရင်ဥပမာကိုရဲ့ကိုလုပ်တဲ့ကုမ္ပဏီအကြောင်းကိုရဲ့စီးပွားရေးအကြောင်းကိုမေးလိုက်ရင်ဘယ်အချိန်မေးဘယ်အချိန်ထလှုပ်ပင်မန်းနေဆိုတာမရှိတံမလာမသိဘူးဆိုတာမရှိအဲ့လိုမျိုးပေါ့နော်အဲ့လိုမျိုးလုံနိုင်တဲ့လုပ်ငန်းမျိုးပဲလုပ်မယ်လို့ဆုံးဖြတ်ခဲ့တာပေါ့နော်အဲအခုဒီလုပ်ငန်းကတော့နန်းစုနဲ့အန်ကြိုက်တယ်အန်ဝင်ခွင့်ကြဖြစ်တယ်လို့ပဲပြောရမှာပေါ့နော်အလှပကိုအရန်ချစ်မြတ်လို့ပြီးတော့အလှပအเจ้าတွေပဲအမြဲလေးလာခဲ့တဲ့ကောင်မလေးတယောက်ပေါ့နော်ငငယ်တွေကအလှပကိုပဲကြိုက်နှစ်သက်ပြီးအလှပရဲ့အเจ้าပဲလေးလာတယ်လှလှပပနေတယ်အလှပမှန်သမျှကိုအချိန်ပေးပြီးတော့လုပ်တယ်အဲသူဒီလိုကောင်မလေးအတွက်ကတော့ဒီလိုစီးပွားရေးနဲ့ကတော့ဟိုအန်ကြိုက်ဖြစ်သွားတယ်လို့ပြောရမှာပေါ့အလှပအเจ้าတွေဆိုတငယ်ချင်းတွေကို sharing လုပ်ပေးတယ်အတိတ်တလောက်မှတ်တလောက်တွေ share လုပ်ပေးရပါတော့။အဲအခုလိုမျိုးပဲပေါ့နော်။ဒီလုပ်ငန်းလေးကကြတော့နတ်စုရဲ့ဝါသနာနဲ့အဲဒီပေါ့အသက်မွေးဝမ်းကြောင်ပေါ့နော်။ဒီလိုမျိုးနဲ့ထပ်တူကြတဲ့နောက်ထပ်လုပ်ငန်းတစ်ခုလို့ပြောရမှာပေါ့။အဲအနုပညာဆိုတာလဲဝါသနာနဲ့ထပ်တူကြခဲ့ရပါလေ။အဲဘာပဲပြောပြောနတ်စုအနေနဲ့ကတော့ဟိုကံကောင်းတယ်ပဲပြောရမှာပေါ့နော်။ဟုတ်။အဖေနဲ့အမေတို့က CEO ကိုရာထူးမရခဲ့ပါဘူး။လက်တူလက်တောင်း MD လက်တူလက်တောင်းအကုန်လျှောက်လို့ရတယ်။ Managing Director ရာထူးပဲရခဲ့ရပါ။အခုမှ CEO ဖြစ်တာပါ။ဟုတ်ကဲ့ရတယ်ရတယ်ဒီလိုရတယ်ဒီကတော့ဘုံမောက်တာ။အဲ့လိုရလည်းမဟုတ်ပါဘူး။ဒါအဖေမေရဲ့လမ်းကြောင်းတစ်ခုပေါ်မှာလုပ်ခဲ့ရတဲ့အတွေ့အကြုံတွေလည်းအများကြီးပါတာဆိုတော့အဲ့တော့လည်းကျေးဇူးအများကြီးတင်ပါတယ်။အခုလိုမျိုးဒီလို CEO ကိုတယောက်ဖြစ်လာတဲ့အထိဆိုတာလည်းသူတို့ရဲ့ကျေးဇူးတွေအဲသူတို့ခိုင်းခဲ့လို့ပေါ့နော်။အဲခိုင်းခဲ့တဲ့အတွက်ကြောင့်ကိုကဟိုအတွေ့အကြုံရတယ်အသိပညာတွေရတဲ့အတွက်ကြောင့်မလို့ဒါကိုလည်းဆက်လက်ဦးဆောင်ပြီးတော့လှုပ်ဆောင်နိုင်တာဖြစ်တဲ့အတွက်အဲလမ်းကြောင်းပေါ့ direct စီးပွားရေးလှုပ်ချင်လာအောင်လမ်းကြောင်းတစ်ခုပေါ်တင်ပေးရတဲ့သူတွေလည်းဖြစ်တဲ့အတွက်ကျေးဇူးတင်ပါတယ်လို့ဟုတ်